ဆိုရအငွေစည်းရေးလူငွေကိုဖြည့်စည်းရန်အတွက်မြန်မာနိုင်ငံတော်ဗဟိုဘာမှချင်းငွေရယူရေးကိစ္စနဲ့ဆက်လင်းပြီးနှစ်ထောင်ဆကိုနှစ်ထောင်နှစ်ဆယ်ဘဏ္ဍာရေးနှစ်အတွင်းပြည်ထောင်စုအစိုးရအငွေစည်းရေးလူငွေအားဖြည့်စည်းရန်အတွက်မြန်မာနိုင်ငံတော်ဗဟိုဘာမှချင်းငွေရယူရန်ကိစ္စနဲ့ဆက်လင်းပြီးထောက်ခံအကြံပြုဆွေးနွေးသွားမှာဖြစ်ပါတယ်ရှင်။နာယကကြီးရှင်နှစ်ထောင်ဆကိုနှစ်ထောင်န
informal sibwaye ganda wo formal ganda do ku pyaung sei bo aye chi la de akhwin ye ti ya phit de pyin we lu a wo sin set ma pyan myet tet sei chin sain lan ye mu wara mya cha ma akaw the phaw nai chin ne sin ye chan da kwa ha mu shyo cha nai chin so de a cho jesu mya go saung chin bo twe akhwin ye ti ya lo mhat yu bi yakhin ga the pu mu kaung mon aw pyan le ti saung ya ma phit par de shin sibwaye nou swa mu si sin mya go ပွင့်လင်းမြင်တာမှုရှိရှိဆောင်ရွက်နိုင်ခြင်းဖြင့်ရေရှည်မှာပြည်သူဝန်ဆောင်မှုတိုးတက်လာပြီးပြည်သူလူထုရဲ့အကျိုးစီးပွားကိုပုံမှန်ဆောင်ကျဉ်းလာနိုင်မှာဖြစ်ပါတယ်။နိုင်ငံကြီးရှင်အချုပ်အဖြစ်ပြောရရင်အစိုးရတွေရဲ့အဓိကလုပ်ငန်းတာဝန်ဟာတိုင်းပြည်ရဲ့ရေရှည်ဖွံ့ဖြိုးတိုးတက်ရေးကိုဦးဆောင်ရမှာဖြစ်လို့အစကတည်းကပုံမှန်ကောင်းမွန်အောင်ပြန်လည်တည်ဆောက်မယ်ဆိုတဲ့ရည်မှ
sin, MSDP ne, chase se sang yue bi, COVID-19 along ka la ma, po mo dang ding kai ma re, nangan pi bo, su pao di sao nai ja ba si jiao, su mong gong dao yin, ni gong chou a ba re shin, a lo o jesu de ma re.